อารมณ์แม่งล่ะวะยีเลี้ยงญาติมาเลยด้วยอกูผัดผ่าได้ปုံเนี่ยอปိုင်းเลี้ยงได้ไปแล้วจุซุบาได้ตรงสักขอนจั้นจုတ်ตูเด้คารุงอ่ะเนี่ยลูกเดียวก็ติดต่อได้มาย่องไปแล้วมาญาติมาตามญาติเนี่ยนี่เด้ตัวญาติน่ะเลยมาตามญาติเนี่ยสรเอามาติเป็นเนี่ยไว้เมียจ๋าเด้ติเป็นเนี่ยตนาไปแล้วมาสวยว่าบาลูติမျိုးမျက်နှာရမตาမရဖြူပြီးတော့ဝမ်းနေနေရလဲတဲ့ဟိုဆိုပြီးတော့ခင်းနာတက်စွာနဲ့အလုံးအားလုံးကဝိုင်းပြီးတော့မေးကြတယ်တဲ့ဟိုဘာမှစိတ်မညစ်ပါနဲ့ပေါ့ကျွန်တော်ကကုညီနေတဲ့အရှင်ကုညီပါမယ်လို့ပြောပြောတော့သူကအင်းမားတဲ့ကျွန်တော်ကတဲ့ဘာလို့ဒီမျိုးမအိမ်မသာဖြစ်နေရလဲဆိုတော့ကျွန်တော်ကပစိန်ယူလောက်ဖို့တွေ့တဲ့ဘယ်လိုမျိုးတက်မျိုးဆောက်ရှာမှမသိလို့ပါတဲ့အဲအကြ
ိုင်းပြီးတော့ကုညီပါမယ်ဆိုပြီးတော့ဟိုပြောပြတယ်တောင့်တင်းခိုင်မာပြီးတော့ဟိုမာကြောတဲ့တစ်မျိုးစားတင့်ပစိန်ရိုးလုပ်ဖို့အတွက်တင့်တော်ပါတယ်ဆိုပြီးတော့အမျိုးပြောလိုက်တယ်တဲ့ပြောလိုက်တဲ့ခါကျအဲ့နဲ့အဲ့လူပါလဲတခါလဲအဲ့ AI စားတပင်တပင်ပြီးတပင်ခုတ်လဲတော့တယ်တပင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 ်ပြီးတပင်ခုတ်လဲပြီးတော့အဲ့ထဲကနေမှအတောင့်တင်းခိုင်မာဆုံးတစ်တဲ့ကိုရှာတယ်ရှာပြီးနောက်ဆုံးသူတောင့်တင်းခိုင်မာဆုံးတစ်ကိုလဲရရောတပင်အကုန်လုံးကတခါလဲမြေကြီးပေါ်လဲနေပြီတဲ့အဲ့နဲ့ဝတ်တချပင်ပြောရဲတဲ့ဂျွန်းပင်အကူကြီးတဲ့ငါတို့ကဒီလိုရက်ဆက်ကြမ်းကြုတ်တဲ့လူကိုကူညီမိခဲ့လို့အခုလိုမျိုးအကုန်လုံးပြည့်စည်ရပြီကွာဆိုပြီးတော့ညီးတွားလေသည်တဲ့ဒီပုံမြင်နေရနေဘာကိုတင်ကန်းစာရလဲဆိုလို့ရှင်ဒါတစ်ပင်တွေကလူမိုက်ကိုကူညီမိလို့သူတို့အားလုံးပြည့်စည်ရပါနော်အဲ့တော့လူမိုက်တွေကိုမကူညီမိပါစေနဲ့ကိုကူညီတဲ့လူကဒါလူကောင်းလားလူမိုက်လားသူယုံမာလားသူတော်ကောင်းလားဆိုတော့ကွင်းအောင်တီးဖို့လိုရဲ့လို့သင်ခန်းစာလေးရတယ်နော်ပြီးတော့နောက်တစ်ခုကျွန်တော်အကြံပေးချင်တာကဟိုညီလေးညီမလေးတို့ဘယ်ရွယ်ပဲရောက်ကိုအခုစပြီးတော့ကိုတီးရဲ့အချိန်ကနေစပြီးတော့ကိုအနီးနားလူတွေအကုန်လုံးတကယ်ချင်းအပေါင်းတင်းနေအကုန်လုံးဟိုလိုလေးလာတဲ့အလေးချင်းလေးလောက်ပါလို့ jump page observation ပါเนาะဘလို့ဒီလူနဲ့တွေ့တာအမှုမမမနေပဲねတငယ်ချင်းဆိုတဲ့တငယ်ချင်း तू อ่ะဘလိုမျိုးတဘာဝရှိတယ်ဘလို character ရှိတယ်ဘလို့အချင်းစရိုက်ရှိတယ်ဆိုတာလေးကိုအမြဲတမ်းလေ့လာကြည့်ရဲ့အလေးချင်းနေလို့ဘယ်သူပဲလူစိမ်းပဲဖြစ်ဒီနေ့တွေ့ရဲ့လူဆိုရင်လည်းဒါဘလိုမျိုးလဲအမြဲတမ်းအကဲခတ်ဆိုတော့ဟိုကိုယ့်ရဲ့ကြီးတွေပဲဖြစ်ဖြစ်ဘလိုမျိုးအပြင်မှာတွေ့ရဲ့လူပဲဖြစ်ဖြစ်ကိုလေးစားရတဲ့ပုံကိုပဲဖြစ်အမျိုးဆိုအမြဲတမ်းသူ့ရဲ့ character တွေအမြဲတမ်းလေ့လာကိခတဲ့အလေးအချင်းတွေလုပ်ပြီးဆိုလို့ရှိရင်လူကဟိုလူပေါင်းစုံတွေးပါများတယ်ကာရက်တာတွေးပါများတယ်တဘာဝတွေအများကြီးကိုတွေးပါများလေသူကလူရဲ့တဘာဝကိုဟိုတိလာရပါနော်ဆိုတော့လူအချောင်းတွေပို့ပြီးတော့တိလာအဲ့ခါကျတော့လူချောင်းတွေတိလာတဲ့ခါကျရင်အခုမှပဲတွေ့ကိုကြည့်လိုက်တာနဲ့အတင်းမလားဘယ်လိုမျိုးလူမျိုးလဲဆိုတော့ရေဘူးအားဖြစ်ပါတော့အ ਨੇ အချင်းတော့ကိုခံမှန်တက်လာလိမ့်မယ်အဲ့ရအဲ့ဒါလူအချောင်းတွေကိုပို့ပြီးတော့တိလာစေတဲ့အချောင်းမို့ဒီကအမှုမဲ့မတ်မဲ့မနေနဲ့ observation လောက်ပါလူတွေကိုနဲ့တီးရဲ့လူတွေခင်းတဲ့လူတွေတွေးရဲ့လူတွေအကုန်လုံးအမြင်နဲ့လေးလာတတ်တဲ့အချင်းတွေလောက်ပါလို့အကြံပေးချင်ပါတယ်နံပါတ်38ချင်းသေးနဲ့လူတဲ့ဒီခါတော့ကတဲ့တော်ကောင်းတယောက်နဲ့ချင်းသေးရတဲ့စကားပြောနေအငင်းခုန်ဖြစ်ကြရဲ့တော်ကောင်းဆိုတော့အခုထင်တော့ဒီတော်အပိုင်စားတဲ့လူဒီတော်ပိုင်လို့ထင်တယ်ဗောနော်အဲ့ခေပုံမြင်လေးပြောမှဆိုရင်တော်ကောင်းတယောက်နဲ့ချင်းသေးရစကားတွေပြောချင်နေအငင်းခုန်ဖြစ်ကြရဲ့တော်ကောင်းကပြောလဲဆိုတော့လူတွေရတဲ့ချင်းသေးထက်ကိုတားတယ်ဗောချင်းသေးရလဲအဲ့ဒါလက်မခံဟာချင်းသေးတယ်လူထက်တာတယ်တဲ့ဆိုတော့ငင်းကြငင်းကြနဲ့အဲတော့ပါဒီမှာတဲ့ငါပြောပြမယ်မင်းလူတွေကချင်းသေးထက်ตาချောင်းငါပြမယ်ဆိုပြီးတော့ဟိုချင်းသေးဟိုရုပ်ထုတစ်ခုယူလာပြီးတော့ပြရတယ်အဲချင်းသေးကိုအဲရုပ်ထုကဘာလဲဆိုရင်ချင်းသေးရုပ်ပုံမှာဒါလူကစီးနေတဲ့ပုံပေါ့နော်ချင်းသေးပုံမှာလူစီးနေတဲ့ကြောက်ရုပ်တစ်ခုကြောက်ထုတစ်ခုယူလာပြီးတော့ပြဒီမှာတွေ့လားပေါ့ဒါတက်သေးပဲမင်းတို့လူတွေကချင်းသေးတွေနိုင်လို့ဒါဒီပပုတွေကဒီမျိုးထုထားတာပါနော်ဒ
ဒါတက်တည်ပဲပေါ့နော်လူတွေကချင်းသေးထက်တာတယ်ဆိုရတာတက်တည်ပဲဆိုပြီးတော့ကကြောချင်းသေးอ่ะအယူစုပြပြတယ်ဒီမှာတော့ခေါင်းနဲ့ခင်ဗျာဒီအချက်ကိုပြပြီးတော့ဟိုလူတွေကချင်းသေးထက်တာတယ်လို့ပြောတာရတာယုတ်တိမရှိဘူးပေါ့ဘာဖြစ်လို့ယုတ်တိမရှိရလဲဆိုတော့တကယ်လို့ဒါကျွန်တော်တို့ချင်းသေးတွေကဒါကြောက်စစ်ထုတဲ့တမားတွေဒါဖြစ်တယ်ဆိုလို့ရှင်ဘဘူးထုတဲ့လူတွေဒါဖြစ်တယ်ဆိုလို့ရှ
bong tu ma bo le. Tanya wo kamiya pyo le tat ti ya a deep ma shi u so lo pyan le chi ba pyo lai de le. Ti bong mye ne ya ni ba sin da mi le so lo. Da ma ti yaw ne ti yaw pyan sia ma lo le ho de ma la. Ko ya a da che ko tu lai ma lo nai nai ko wa tu the ta ma ho le. Da Yuti Mishu, a day better Mishu, but no, doesn't depend on the Yam Chetai. A man dying solution, daddy go bomb, Maludan, and don't have the unique pit, a day of Chenzima, Maduni, the skill, and Maduni, the unique pit, a two chumurishi, Ludan, a cool, Yan two chun, a delen, Nira, Ada Jetu, the shallow, the Maduja, or no Matija, to get a tea Luria, that two chumwara, Lui, Tenda, Minda. တွေ့ရလေတကယ်တချို့ကတော့ကိုယ့်ကိုယ်တော့မသိရဘူးเนาะလူတိုင်းမှာကိုယ့်ဟာနဲ့ကိုယ်အားတာချက်တွေကိုယ့်ဟာနဲ့ကိုယ်ထူးချွန်ချက်တွေရှိရဟုတ်တယ်မလားအဲ့ဒါကိုနိုင်ရှင်ပြီးတော့ငါကတချို့လို့ငါမင်းထက်တာလို့ဒါပြောလို့မရဘူးလေလူတိုင်းမှာလူတိုင်းမှာအားတာချက်ရှိရလူကလည်းသူကတော့အားတာချက်တွေရှိလို့ချင်းနေတယ်သူကအားတာချက်တွေအဲ့လိုတွားရုပ်ပြိုင်နေကြအောင်မလို့အဲ့လိုပဲအပြင်မှာလည်းဘာမှတရားတရားလည
ยีเรามาเป็นหิมะยีเรามาเป็นพีตันนะไปดิคนนั้นมาก้มหัวใจไปดูพีเปียพีซังไม่มาพีไหนมิ้นยันนะไปเออหรือตัวอยู่ชิงรู้เลยไม่ยากเปล่าดิคนนั้นมาโออะไรไปดิโอก้มหัวมาหนีเอ็ดแต่ว่าเราพีไหนมาไอ้ดอกอ่ะส่วนยีคู่ดันเด้อยีเรามาเราไม่คู่ไหนเนี่ยก้มหัวพีเอ็ดอะไรมิ้นเนี่ยพีပြင်းမြန်တာမပြင်းအကြီးပေါ်မှာနေနိုင်တာကိုယ်ပေါ်မှာနေနိုင်တာ ਨੇ သွားရှင်လို့လည်းမရသူ့ဘာဝမှာမတူပါအဲ့တော့ပြောချင်တာလူတိုင်းကသူ့ရဲ့ထူးချွန်မှုအားသာချက်တွေကိုယ်စီရှိရဲ့အဲ့တော့တရားတရားနိုင်ရှင်ပြောင်းမှာမလိုဘူးလို့ပြောချင်တယ်ပေါ့နော်နံပါတ်39မီးနဲ့ဝင်ပလွေတဲ့ဒီခါတော့မီးကသူ့ရဲ့စချက်မှာသူမျက်စားနေတော့စားနေရင်နဲ့အမှဝင်ပလွေတကောင်အဝေးကနေလာနေအောင်သူတွေ့ရတယ်တွေ့တဲ့ခါကျခြေခြေောက်ကျူးနေပုံစံသူဟန်ဆောင်တော့နေနေတယ်။နေတော့ဝင်ဘလူရောက်တဲ့ခါကျသူအချိုးချောင်းမေးကြည့်မင်းကျော်ဟုတ်တယ်တဲ့ကျွန်တော်ရဲ့ဟိုဟာပေါ့ချန်စီယိုတခုခုံကြော်ရင်းနေပေါ့ကျွန်တော်ရဲ့ခြေောက်ကိုတဲ့ဆူဆူပါလို့တဲ့။အော်ပြောကျေးဇူးပြုကျွန်တော်ရဲ့ဆူနှုတ်ပေးပါဗျာတဲ့။ဒါလို့မနှုတ်ဘူးဆိုလို့ရှိရင်တဲ့ခင်ဗျားကျွန်တော်ကိုကိုက်သက်စားလိုက်လို့ရှိရင်တဲ့ခင်ဗျားလဲပေးပါတဲ့ကျွန်တော်ရဲ့ဆူရတဲ့တော့ထိုးမိပြောမှခင်ဗျားပဲနင်းလိုက်မယ်တဲ့အဲ့လိုပြောပြောကြတာဝင်ပလွေရတယ်သူစကားကိုယုံသွားပြီးတော့အေးနှုတ်ပေးမယ်ဆူးနှုတ်ပေးမယ်ဆိုတော့ခြေောက်ကိုင်ပြီးတော့ဆူးကိုရှာနေတဲ့အချိန်မှာတခါနဲ့မီးကအားနဲ့တခါနဲ့အေးဝင်ပလွေရဲ့မျက်နှာကိုကန်ပြီးတော့ထွက်ပြေးသွားတယ်။ဟာဝင်ပလွေတန်းရအပြင်းထန်ရပါ။နောက်တွားတော့မှအကုန်လုံးကျွတ်ထွက်ကုန်တယ်။အဲ့ဒါဝင်ပလွေကအဝေးစနာချားနဲ့အလူလေးထလာတော့နောင်တရစွာပြောနေတယ်အဲ့ဘာလဲဆိုဩငါအဖေကငါ့ကိုမာတာတဲ့ဒါမီးတွေကိုတွေ့ရတွေ့ရင်တခါတည်းအချိန်မစွဲနဲ့မဆိုင်မတော့ပဲနဲ့တခါတည်းကြိုက်ဖြတ်စားလို့မာထားတယ်ဗောနော်အဲ့မာထားတဲ့စကားကိုမှငါတေချာမလုပ်ပဲနဲ့ဟိုငါအလုံးမဟုတ်ပဲနဲ့တောင်မှသူ့ရဲ့ဝေဒနာကိုကုစားဖို့တောင်မှငါကသွားပြီးတော့ကြံရွယ်ပေးနေမိရယ်ဗောနော်ငါနဲ့မဆိုင်တဲ့အလုပ်ကငါလုပ်မိရအတွက်ငါဒီလိုဖြစ်ရလေချင်းဆိုတော့နောင်တကြီးစွာရတယ်တဲ့ဒီပုံမြင်လေးမှာဘာလို့သင်္ကန်းစားရလဲဆိုလို့ရှိရင်ဒါလူကြီးရဲ့စကားကိုလည်းအလေးထားသင့်တယ်ဆိုတော့သင်္ကန်းစားရအောင်နော်ဘာလို့ဆိုတော့လူကြီးတွေဆိုတာဟိုသူတို့မှာ experience တွေအများကြီးရှိတယ်သူတို့ကအတွေ့အကြုံတွေအများကြီးရှိတယ်သူတို့အဲအားကြောင့်မို့သူကတီးတော့ကိုရီပြောတဲ့စကားလေးတွေကိုလည်းဒါမမေ့တင်ဘူးခေါင်းထဲမှာအမြင်ထားတင်တယ်လို့ထင်တယ်ဗောနော်ခါကြိုင်လူငယ်နဲ့လူကြီးဆိုအမြင်မတူဟို
lu ngai de a myin ma chao lu yi de a tru a yan su yin lun ne a chao lun ne ni lan haung yi a tai ni twa ni de ho a lou ma phit bu bo no a lu ngai de chao sait ga tet jwa ni lo a sun sa me lou ya me ba phit bu so ko confident ni ba ni a myu ba shi da de da mae lu yi de pyo de saka de a lu myu ko ko confident ni mya bi lo da sun sa me lou ya me ni lan ma tu ba lu yi de ho a yan dei aun ne a twi kho de so lo ပြောပြီးတော့มาတခါတယ်သူလူကြီးတွေအိုင်ဒီယာကိုဘာတစ်ခုမှလက်မခံဘဲနဲ့ကိုယ့်ကိုယ့်သဘောနဲ့ကိုယ်လေးလောက်ကြပါเนาะအဲ့အခါကျတော့ဘေးတွေ့ပါဆိုတော့ပြောချင်တာနီးလန်းနေမတူဘူးမှန်တယ်ဟိုအိုင်ဒီယာမတူဘူးအတွေးခေါ်ရမတူဆိုတော့မှန်တယ်ဒါပေမဲ့လူကြီးတွေဆိုတာသူတို့မှာအတွေ့အကြုံတွေအများကြီးရှိရဲသူတို့အများကြီးဖြစ်ပျက်မှုတွေအများကြီးမြင်မှုတွေဆိုတော့သူတို့ကအန်ဒီယာကိုကြိုးပြီးတော့သိရ
တွေရပြောတဲ့သတိပေးတဲ့ဟာလေးတွေအချမ်းညာတွေအကုန်လုံးကိုဟိုလုံးဝလစ်လူမရှိတင်ဘူးခေါင်းထဲမှာထည့်ထားတင်တယ်ဟိုအတိလေးထားတင်တယ်အန်နီယယ်ဆိုတာကိုလည်းထည့်ပြီးတော့စဉ်းစားတင်တယ်ဆိုတဲ့ဟာလေးကိုဒါသင်ခန်းစာရပါဘောနော်ဒါကြောင့်လူကြီးရဲ့စကားကဟိုကိုယ့်ရဲ့ခေါင်းလေးထဲမှာအမြဲတမ်းလေးထားပါသူတို့ရဲ့အကျဉာဏ်တိုင်းမလုပ်ချင်ဘူးသူတို့ရဲ့အတွေးခေါ်တိုင်းမလုပ်ဘူးဆိုရင်တော့သူတို့ပြောတဲ့စကားလေးတွေကကိုယ့်အတွက်ခေါင်းထဲမှာတော့ထည့်ပြီးတော့စဉ်းစားသင့်တယ်ဆိုတဲ့ဟာလေးကိုဒိတ်ဟိုသင်ခန်းစာရပါဘောနော်နံပါတ်40ပင်လယ်နဲ့သမောတာတဲ့ပင်လယ်နဲ့သမောတာတခါတော့ကအမပင်လယ်ထဲမှာလေမုန်တိုင်းကြာတယ်လေမုန်တိုင်းအရန်ပြင်းတဲ့ခါကျတော့လိုင်းတွေကလည်းအရန်ထားပေါ့အာလိုင်းတွေကလည်းအရန်ကြီးအရန်ကြီးတော့အမအများကြီးထားနေတော့ပင်လယ်ထဲမှာရွက်လွင့်နေတဲ့သင်္ဘောတစ်စင်းကလည်းရှိတယ်အဲ့ဒီသင်္ဘောကလည်းခဏလေးတွင်းမှာပဲလိုင်းတွေကတားပြင်းထန်တဲ့အခါသင်္ဘောကနစ်မြုပ်သွားတယ်နိမေဝါနဲ့အဲ့ဒီထဲကနေတင်မောသားတယောက်ကအတကုံကူးခတ်တယ်ကူးခတ်တင်မောကလည်းနှစ်သားအတော့ကူးခတ်ရင်းနဲ့နောက်ဆုံးမှာကန်းဆက်ကိုရောက်သွားကန်းဆက်ရောက်သွားကန်းပေါ်လည်းရောက်သွားသူအရင်ပင်ပန်းပြီးတော့မောပြီးတော့အိပ်ပျော်သွားတယ်အိပ်ပျော်သွားနိုးလာတဲ့ချိန်မှာဒါကထားပြီးတော့ပင်လေကိုဆဲတယ်အိုးပင်လေကတင်ကအရင်ကမာယာများပြီးတော့ကောက်ချစ်ဆင်းလဲတယ်ပေါ့ဟိုတင်းကအဆောင်ကကျွန်တော်တို့ညင်တက်နေရတဲ့ညင်တက်နေခါကျကျွန်တော်တို့ကလည်းရွက်လွင့်နေတယ်တဲ့နောက်တော့တင်းကဖောက်လွယ်ဖောက်ပြန်နေလှုပ်ပြီးတော့ဟိုလိုင်းနေထားတယ်ပေါ့တင်းရဲ့မာယာကြီးကြောင့်ပေါ့ကျွန်တော်ရဲ့အဆွေတွေအကုန်လုံးတင်းမောရောမိတ်ဆွေတော့အကုန်လုံးနှိမ့်မြုပ်ကုန်ပြီတဲ့တင်းကအရန်ကောက်ချစ်တယ်ပေါ့ဆိုတော့ပင်လေယူအပြစ်ပြောပြီးဆဲဆော်ဆဲဆော်နေအဲ့နဲ့ပင်လေကနေပြီးနှစ်သမီးကထွက်လာပြီးတော့အိုးတဲ့တင်းမောသားတဲ့ဟိုအဖြစ်ပြောမယ်ဆိုရင်လည်းကျွန်တော်မပြောပါနဲ့တဲ့ကျွန်တော်မပြောပါနဲ့တဲ့ကျမရဲ့ပင်လေကတဲ့ဟိုဘာမှသူ့နဲ့သူနေနေရတဲ့အဖြစ်ပြောချင်လို့ရှင်တဲ့လေဦးသွားပြောတဲ့ကျမရဲ့ပင်လေဆိုတာကတဲ့တကယ်လို့လေမတိုက်ဘူးဆိုလို့ရှင်တဲ့ကုန်းမြေလိုမျိုးပဲတဲ့ငြိမ်သက်ပြီးတော့နေနေရတဲ့လေတိုက်လုံးလို့ဒါလိုင်းထိုင်ရတာတဲ့အဖြစ်ပြောချင်တဲ့လီကိုပဲပြောကျွန်မအပြစ်မဟုတ်ပါဘူးဆိုတော့ပြန်ပြီးတော့ခြေပါပြီးတော့ပြောဆိုရဲတဲ့ပုံမြင်လေးရောက်တာပါပဲဒီပုံမြင်လေးရနေပါသင်ခန်းစာရလဲဆိုတော့စကပုံတော်ရှိတယ်လေဘယ်သူမပြုတ်မိမိမှုဆိုရဲစကပုံရှိတယ်ဟိုဖြစ်လာသမျှအကုန်လုံးကတခုခုဖြစ်လာပြီးဒုက္ခဖြစ်လာပြီးဆိုရင်သူများကလိုက်ပြီးတော့ပြစ်တင်ဝေဖန်ပြောဆိုနေမဲ့စာဒါကိုနဲ့လည်းအများကြီးသက်ဆိုင်တာပဲလေဟုတ်တယ်မလားကိုကအဲ့ဒီလိုင်းရဲ့တဘာဝမသိလို့ပင်လယ်ရဲ့တဘာဝမသိလို့ဒီရာသီဥရဲ့တဘာဝမသိလို့ကိုကခံရတာပဲလေဆိုတော့သူတို့အရာရာသူ့တဘာဝနဲ့သူလဲပတ်နေအရာသူ့တဘာဝနဲ့သူလဲပတ်နေဥမာထားလိုက်ပါတော့ဟိုလူလိန်တယောက်ရဲ့အလိန်ကိုခံလိုက်ရတယ်ဆိုရင်ဒါကသူ့ရဲ့အဖြစ်ကြီးပဲလည်းမဟုတ်ဘူးလေကိုလည်းဒီထဲမှာပတ်သက်နေအဲ့တော့သူ့ပဲအဖြစ်တင်ဆဲဆိုပြီးတော့ပဲအဖြစ်ပုံနေလို့လည်းပြန်သာပြီးသွားမှာမဟုတ်ဘူးအဲ့တော့ဒါသူ့ရဲ့တဘာဝပဲဒါသူဆိုလူယုံမှာကောက်ချစ်တတ်တယ်လိန်လေတတ်တယ်သူ့တဘာဝပဲသူ့တဘာဝကိုမသိကြလို့ဩဟုတ်ပြီတကယ်လို့ကိုမလေးလာမိကြလို့ပေါ့နော်ကိုမသိကြလို့ဒါဖြစ်သွားရင်နောက်ကြလို့ရှင်ဒီလိုလူတွေရဲ့အပြုမှုတွေကိုငါသိအောင်လုပ်မယ်ပို့ပြီးတော့ချွန်းချင်အောင်လုပ်မယ်ရှောင်နိုင်အောင်လုပ်မယ်ဆိုပြီးတော့သင်ခန်းစာယူလိုက်လို့ရှင်ဒါကိုအတွက်ပဲဖြစ်တယ်လေဟုတ်တယ်မလားအဲ့လိုပဲသူများကိုတခုခုပြင်သာဖြစ်တဲ့အခက်ခဲဖြစ်တယ်ဆိုရင်ဒီမျိုးအပြစ်တင်နေမယ်စားဒါဒီကနေပဲ
กูอ่ะเป็ดเลยไม่กินเลยเอาเดี๋ยวมากูรู้ตาเราเป็ดเลยหรือเปล่าหรือกูเสพผิดตาแล้วใช่กูว่ายังตัวได้เนี่ยมาเป็นมันเอาเสพไม่เสียอะไรเอาไอ้ผมมาไปกูว่าติงยันตาอยู่บ้านมาบ่นอกจากอาทิตย์ลูกมาเพียงเราไหมอาทิตย์ลูกน้าเลยแกเลยตัวลูกผิดตัวไอ้รอน้าเลยเอาเราไหมตัวลูกน้าเขาทำมาเพียงเราไหมลูกติงยันตาอยู่รอที่อามาเนี่ยไปติงอยู่บ้านไหมส่งชมว่าเนี่ยไปอเมียทุกอย่างไหมลูกฉันว่ารอตัวลูกเลี้ยงดีมีอยู่นะ นั่นแบบลิซเต้นี่ยังกูส่งดอกกันแน่เนี่ยแต่คราวนี้ว่าเด็กกันแน่เด็กกว่าตูนี่เนี่ยยาพิเศษเป็นในการเจียวส่งไปรู้มาไม่เข็นขึ้นมาในไทม์บุตรตัวพยองหน่อยเนี่ยพอรู้พยองหน่อยเลยจ้ะไอ้ไม่เข็นอ่ะตูนี่บุตรไอ้ยังสิงแล้วไหมไปดูเช่นอาศัยใจเลยชาวพื้นลุ่มเลยไหมหรือตัวอยู่รู้มาไม่เข็นพยองหน่อยเลยอันนั้นตูไม่เข็นตัวไอ้ ตัวพยองมาพยองมาพยองไม่เข็นเลยยาวอยู่ขนาดไปสิเดไอ้มาโอ้อาซาชานี่ได้มีกุยดีกว่าไปกันเลยยันสานเนี่ยอาซาชานี่มีกุยดีกว่านี่ยาวละยาวละก็จะไอ้กันแล้วตัวอยู่แต่ขาได้พันสิบยอดซาบไหลเด้อเลยมาแค่นั้นมีกุยอ่ะพี่จะได้มาแต่พี่เอาลูกเสพชินเนี่ยใช่ไหมน้องได้จีจอนเนี่ยพี่เอาเลยเด้อโอ้เนี่ยง่ายง่ายนี่ยังไม่ นี่ยังไม่พี่เด้เป็นเลยการเจียวส่งความรู้มาที่นี่เอาเปล่าอะไรด้วยที่เรามีอภิสูรพิเศษพิเศษอะไรบ่ที่เกิดสูรุ่งเช่นงาเป็นเลยการเชื่อว่าเป็นนี่ยามาลีที่ลูกการเจียวลามีเยอะด้วยงาที่เรามีสูจูรุ่งพิบีเสบุรณาวนายาจวนเนี่ยพี่เอ๋ได้บ่มีเนี่ยเอาถ้าว่าไปที่บ่มีเนี่ยในบ่ติงงานใจอะไรสิรอแค่นั้นเลยอะ ตัวเองนี่ยังอายุก็สูงมีรู้มาแต่ชาวเนี่ยเปล่าในตัวปอนอ๋อก้าวมาถึงเปล่าจริงอะไรอามาปีด้วยวะแต่เพียงโลกมาเลยไอ้ใจไหมอาจจะกูตบ่าวว่ากูตบ่าวว่ากูนี่ยังกูนี่ยังไม่กูตบ่าวว่าในการยืนเนี่ยนี่ยังกูมันตีไปเนี่ยแต่ชาวเนี่ยอายุเปล่าช่วยรู้กูตบ่าวว่ามากูตบ่าวว่าไอ้ยานี่ตีเนี่ยไอ้ยามันนี่เป็นแต่ชาวเนี่ยเปล่าช่วยด้วยกู ส่งชมูเลยเพื่อสิมูเลยมีอะไรเต็มอยู่ตัวมูเลยเพื่อเดี๋ยวหาเมียวเลยจงยาหาเมียวชีเลยไอ้รู้สัวกูจะบอกว่าตียาไหมกูว่าปลุกมีอะไรกูว่าปลุกเป็นยังอาตาเจชีเลยตียาไหมพี่ก็กูนี่เต้นเนี่ยกูจะบอกว่าเนี่ยกันยี่เนี่ยกูตียาไหมวะเนาะอารมณ์มันเข้าไปเนี่ยกูจะบอกว่าเนี่ยมันกันยี่เนี่ยจะมาตอนนี้มีทารุ่งเชนกูอาตาเจเดเลยมาบอกเลยเนาะพี่ว่า เอาเมียนเดินเราเลยมาเอาเมียมูพี่ว่าไอ้เทปปูสุราส่งชมูเลยเพียบไปแล้วมาเนมเยอะมูเลยจ้าส่งมูเลยเนี่ยอเมียไอ้เพียบไปแล้วสิ่งใดที่เจ้าอันไหนเนี่ยวะเนาะแต่จะมาดูว่ากูอาตาเจก้าบาลเลยกูตบ่าวว่าบาลเลยจ้ากูกูตีเอาเงินเราอ่ะไหมพี่ว่าเช่นกูตบ่าวว่าเนี่ยกันยี่ไอ้ยาบาลเลยกูตบ่าวว่าเนี่ยกันยี่เลิกกับบาลเลยสุบรมะกูเนี่ยมันไอ้ยากูเลยกูตีอ่ะไหมวะเนาะอะไรมาไหมกูอาตาเจเดียบอกเลยไหม เอาเงี้ยไหมพี่ว่าพี่เก่งไหมวะเนาะนั่นแบบลิซเน่เจ้าเนี่ยจะดูยังไงเด็กเขาเรียกลูกเดียวก็จะดูยังไงเด็กของเวลาเด็กเวลาพี่ว่าเองเนี่ยมันเลือดทายเลือดทายจะดูยังไงมีผู้ชายจะคู่ประมาณแต่พี่ว่าเด็กเขาไม่รู้จะเปลี่ยนไปพี่ว่าแต่ในอมีเนี่ยแต่ในสุญญานี่อ่อนเนี่ยอ่อนเนี่ยจะไอ้มีผู้ชายมีผู้พี่น้ามาไอ้เปลี่ยนเนี่ยจะเล่นหรือวะ นั่นหรอฮะปลาเลยครับสรุปอ่ะมาจะดูยังไงเลยฮะจะดูยังไงเนี่ยบอกเราดีเองยาวเนี่ยอะไรเนี่ยสรุปอันนั้นจะดูยังไงเป็นแบบอ๋อฉันเอาเลยเต้นตะเคียนอะไรเวลาลูเลยฉันเอาดีเองยาวเนี่ยอะไรฮะเปล่าจังหวะเป็นแบบฮะไม่เต้นเยอะไรละไม่คุ้มอะไรยาวดีอาจารย์เนี่ยสูสูเนี่ยเนี่ยตะขาเนี่ยโอ้โหสูเนี่ยปวดร้อยใหญ่เนี่ยอะไร งาสุดดีเอ็มมาไม่ยากเลยพี่ลูกเชนดีมันนี่ละเลยจ้าเลยเอ้ยเรามางาแต่นี้เนี่ยโอ้ลูกเชนเนี่ยงาอู้เลยเอ็งน่าเนี่ยวายมีอะไรเนี่ยแต่เราพี่ก็จะดูแบบเปลี่ยนไปว่าอ่ากูเจ้าเนี่ยไอ้ตัวเราเจ้าเนี่ยเนี่ยเรื่องเส้นแบบปูเนี่ยเพราะเราสุดแล้วเนี่ยเจ้าเนี่ยแต่เนี่ยขมิ้นตันเนี่ยมีน่าทำกองน้ำมาหูเลยเจ้าเนี่ยแต่ขมิ้นตันแต่มีอาสวะน่าทำลูกกองเนาะตายามูชีเอ๋ป่ะ ไอ้ดอกตัวใหญ่เนี่ยมันมาหกูหรือเปลี่ยนเปลี่ยนอะไรเนี่ยผมยังรอถามไป
ပုံမြင်လေးကနေဘာစဉ်းစားမိလဲဆိုတော့ကျွန်တော်ထင်ပါတော့ကျွန်တော်ထင်တော့ဒီပုံမြင်လေးကချက်သူကြီးကဟိုကြောင်ရဲ့ပြောတဲ့စကားကိုတကယ်တော့ထည့်ပြီးတော့စဉ်းစားတင်တယ်လို့ထင်တယ်ဘာလို့ဆိုတော့ဟို तू ကဘလောက်ပဲကြောင်ထက်ကိုအတန်ကတားရတယ်ပဲပြောပြောလေဟိုအဲ့အိမ်ကလူတွေကစူးစူးညံ့ညံ့ဖြစ်ရိုက်တတ်တယ်ဆိုရင်ဘလို့လုံးလဲဟုတ်တယ်မလားချက်တူကြီးကသူ့အန်သူတတရရနဲ့ဟိုဘလောက်ပဲတာယာနာပြောပဲကောင်းတဲ့အတန်ပဲဖြစ်နေပါစေတအားစူညံလာပြီဆိုရင်တော့တအားအော်ပြီးတော့နားကြီးလာပြီဆိုရင်တော့အိမ်သားရဲ့သူ့ဆော်ဘလို့တီးမှာပဲလေဟုတ်တယ်မလားအဲ့တော့ကြောင်လေးကြောင်ပြောတဲ့စကားကလည်းလဲဆက်စင်တာတင်တယ်လေဆိုတော့ကြောင်ကတော့ဒါသူဒီအိမ်မှာနေလာတော့ဒီအိမ်သားရဲ့အချောင်းသူတီးလို့ပြောတာလေဆိုတော့ဟိုပြီးတော့နောက်တစ်ခုကsenior တွေကိုလည်းဘယ်နေရာပဲရောက်ပါတော့ကိုယ့်ရဲ့ senior တွေကိုလည်းကို respect ရှိပါလေးစားပါလို့ပြောချင်တယ်ဘာလို့ဆို senior တွေကကိုယ့်ထက်အများကြီးရောက်တယ်ကိုကသူတို့ထက်အများကြီးတာနေထားတော့သူတို့ထက်ဘယ်လောက်ပဲတတ်တာ senior ဆိုတော့ senior ပဲကိုက respect တခုရှိရမယ်เนาะဟိုကြောင်နဲ့ချက်တူရေးလို့ပေါ့ချက်တူရေးကကြောင်ထက်အများကြီးသူအတန်တွေကလည်းတာနေတော့ပြောကောင်းတယ်နားတော့ကောင်းဒါပေမဲ့လည်းသူရဲ့ senior respect ရှိရမယ်ဟိုအဲ့မှာဘီမတွေ့ပါဘူးမဟုတ်လို့ရှိရင်ဟိုနေလူစွာနေရဒေတာအလိုက်ထိုက်ကိုလည်းသိရတယ်အချင်းတွေကိုလည်းသိရတယ်လေကိုယ်အတန်တာနာပြောပဲကောင်းလို့စွတ်အောင်နေတော့အိမ်သားတွေကကြွေးတာခံပါအောင်လို့တကုံစော်ဘလော်ဒီကခံပါပေါ့အဲ့တော့ဟိုနေရအရေးကြီးအချင်းတွေဆိုကြည့်ရတယ်ပြီးရင်ကိုယ့်ရဲ့ senior ရဲ့ respect ရှိရမယ်လို့အဲ့လိုမျိုးတွေးမိရပါနော်ကဲဒီနေ့ကတော့ဒီလောက်ပါပဲအားလုံးပဲ good night ပါအိမ်မက်လာမက်ကြပါစေ good night